水的冷杯，洗干净的筷，哈冷茶，没嘛没洗的，奶奶的娘嘞，没水的冷杯，四秒加开，哈冷茶，没嘛没洗的，不嘞，哈冷啊，高冷啊，那啥啥冷不冷？不嘞，等你到木撇的茶杯。别出，谁他搞么地的？对面没一家的不生，没弄三米的，不是我妈搞上吗？多宝的呢？呢？对面。C 票，这帮小人刁钻些。OK， 啊，我来说，当妈妈的吧。好，哑巴的，你说的，没路话乌鸦。现在老多变巴拉了的。李少爷没修吧？哦，李少爷修啥来着？喏，没修。
เลี้ยงสู้เอ๋เลี้ยงสู้อาจจะไม่เห็นมีตาสู้เหมือนเช่นนี้ไปเลยที่พิษันเดียวเลี้ยงสู้เนี่ยมาสิกูอยู่ท่าไรเนาะนะเดี๋ยวนี้อะไรเลี้ยงสู้เจ้าตัวมาเลยสิพี่จีบิโอเจ้าตัวเลี้ยงสู้เป็นเรื่องมันไม่รู้บ่าวไปเลยอารมณ์เลี้ยงสู้เจ้าตัวมาเลย ได้วันนี้สิเออนั่นสูรู้อะไรก็เชื่อเขาจะรู้สิแต่รู้อารมณ์ของคนเรียนเรียนพิอวิโอตายไม่บ่เบียร์นู้นแต่รู้อารมณ์มีด้านสูรีรู้ไหมฮะพิอวิโอแค่เขาพิอวิโอคุณยิ่งพิมามาบ่รู้พิอวิโอแค่รู้ชอบรู้ดอกกงชอบกงมาบ่แกโอ้กงลงจะคุ้มมาเท่าไหมเนาะที่กินซาลูพิพิวมาตีเจียวกงลงนั่งลงมาสิเนาะ สิพี่ชิ้นผู้เชี่ยวหิรุมาเช่นนี้ล่ะเดี๋ยวก็จะคู่พี่บีกูยิ่งรู้อีสานเนี่ยเชี่ยวคนกูยิ่งไล่ด่าไปเชี่ยวคนที่ตุ้ยก็มาเช่นนี้ล่ะเชี่ยวตุ้ยยังมาจะคู่พี่เนี่ยไม่รู้เรื่องเลยโอ้จริงเหรอเลยโอ้อารมณ์โอ้ใช่ปู่มาสู้ลูกอ่ะใช่ปู่มาสู้ลูกทำไมเชี่ยวจะมาสายเวรนั่นเลย ใช่ไหมจะมาเรามีตาสู้เรื่องนี้ใช่ไหมลูกเจ้าทำเขาบูล่ะแต่ตอนนั้นคู่พี่ลาลูกเชนจะดูพี่เชนยังไม่เลยอะคุณเราเชนเป็นยังมาบาดเจ็บในมันเอามาดิวสิพี่เนี่ยตัวเชนจะคู่พี่มาใส่ปูรูเปียวเนี่ยเลย เนี่ยตัวสู้ยังลุกเดียวเนี่ยเลยฉันเลยพาเปียวลุกเดียวมาไม่ได้เราพี่ตัวลูกบ้านจ้ามาเลยเนาะฉันเอาจ้ามาเลยเราเรื่องมันพิเศษอะไรเนาะจะแก่เนาะจะแก่บ่อะกูว่าหน้าเนี่ยดีละตาแดงอะไรสิบอ่ะแต่เราก็เปียวอีสิ่งเอา ไอ้ลองอะไรอย่างรูปเสียสิวะฮะที่รู้ว่าเสียไม่เลยลูกเจนี่เอาเยอะแล้วไปตู้เลี้ยวเพลงใหญ่เดี๋ยวลูลาชาราวะเสียไอ้ที่กองว่าเพลงใหญ่ลูตีว่าลูพี่ต้นอะไรพี่กองน่ะเสียเฮ้ยเนี่ยเราไม่หายกูนายเอามาพันไหนวะฮะเดี๋ยวว่าตัวตัวเลยเสียจนเราลูกอารมณ์เลยที่กองวันต่อมาละไปทำไมที่กองว่าที่โอเล่นเนี่ยต้องอยู่อีกตัว จะรู้ยังต้องมาตัวอะไรเสียไอ้กองไม่รู้ละเสียฮะมูท่าบ้าเสียโอเคไอ้กองคุณจะจินตอกอะไรตัวตัวพ่อพ่อพ่อเวรเสียเสียจะรู้ CCTV เสียทางไหนเสีย
ဟူအောင်ဝေးဒါရှင်ဘယ်ကပြန်လာလဲဘယ်နှစ်နာရီရှိပြီလဲဒီလိုနောက်ကျတက်တယ်ဆိုလို့ရှင်နောက်အပြစ်မထွက်နဲ့မြဲလေဝါတငယ်ချင်းနေနဲ့စကားကောင်းနေလို့မြဲငါဆိုပြောမယ်ဆိုတာကြီးပဲဟယ်လိုအေးမစ်ဆိုင်မဲမလာလာကြာလို့လှမ်းဆက်တာသူမြဲလေမျိုးသတိရတယ်လို့ပြောနေလို့ဟယ်လိုဟောဖုန်းကကြာသွားပြီနိုင်ဝေးမလားဖမင်းဘလို့သိရရှင်းမျက်နှာကြီးဒီလောက်ပြုံးဖြင်းနေတာကျမမသိပဲနေမလားဟာဟုတ်ပါပြီအေးမင်္ဂလာအင်္ဂဟုတ်အထရောင်ကကျွန်တော်ဖုန်းပိတ်မိတော့တောင်းဝင်ပါခင်ဗျာကျွန်တော်အထရောင်မိတီနဲ့ရောက်နေလို့ပါခင်ဗျာဟုတ်အားရပါလေခာမင်းမလာတာကြာလို့နေလို့ထိုင်မှကောင်းရဲ့လားအဆင်ပြေလားဆိုလှမ်းဆက်ထားအော်ဟုတ်ကဲ့ပါခင်ဗျာတကူကိစ္စရှိလို့လားမသိဘူးခင်ဗျာမျက်သွေးချေရောဘာဖြစ်လို့လဲခင်ဗျာမျက်သွေးချေဘာမှမဖြစ်ဘူးဒါပေမဲ့အခုတော့တမိကြီးရတာတကူဖြစ်နေလို့ပဲအားကြောင့်မင်းဆိုင်ဘက်ကိုလာခဲ့ပါအောင်ကွာပြီးတော့တမိနဲ့လည်းစကားလေးပါလေးလာပြောပါဦးโอเคโอเคงั้นเซจ๊ะเซียจนเราไลค์ให้มั้ยเนาะဟုတ်ลาခဲ့ပါဗျာลาခဲ့ပါဆိုင်ရနေပြီးတော့စောင့်ညွှန်နေပါတယ်ဒါပဲเนาะโอเคကောင်းပါခင်ဗျာငါဆိုဆက်ဆက်ลาခဲ့ပြီးပါတယ်เนาะကျေးဇူးပါဟုတ်ဒီကောင်းတယ်ဒီပြုံးမဟုတ်လားဟုတ်တယ်ဆရာမရှိလိုက်တယ်ကောင်ဟမ်ကျွန်တော်လည်းမဆိုင်ပါဘူးဗျာကျွန်တော်လည်းမဆိုင်ပါဘူးသူကြောင့်မလို့ဟိုကောင်ထူလိုက်ဖြည့်စီရတယ်ဆရာမင်းနဲ့မဆိုင်မင်းနဲ့မပတ်သက်ပဲနဲ့ငါအလောင်းကစားရုံဒါမျိုးဘူးမှမပြတ်စည်းရဘူးလက်နဲ့တော့မတို့ရဘူးအမင်းသိတယ်ဟဲ့ဟာဟောပါဗျာဟိုကျွန်တော်အတီးတယ်ဟောလေဆော့ချင်တယ်ဆိုတော့ကျွန်တော်ခေါ်လာတာပါသူရှုံးသွားတော့လေသူ့အတီးရပြန်ပြီးတော့ခုလိုလောက်တာပါကျွန်တော်လည်းမဆိုင်ပါဘူးဗျာကျွန်တော်လုံးဝမသိဘူးကျွန်တော်လည်းမဆိုင်ပါဘူးငါရဲ့လောင်းကစားရုံမှာကလိန်ကကြစ်လောက်တာလို့မတမာနီးတဲ့ပတ်စံရှာတာဆိုအလိုပြစ်ပြီလည်းမြင်ပြီခဏလောင်းစားရုံမှာကလိန်ကချစ်မတမာနီးလို့လို့ရှင်ဟာမလို့ပါတယ်ကျွန်တော်ပြောင်းနားကြီးတယ်ပြင်ခေါ်ကြီးဖြစ်လိုက်ဟာတရားဟာဆီဆီလောင်းပါအခုကျန်စားပြီအဲ့ဒီစီကူဘယ်မှာနေတာလဲဆိုတော့မမရမရစုံစမ်းဘာရဲ့လောင်းကစားရုံနဲ့ဒီလိုဟောင်းအစ်စ်ကိုပျက်စီးသွားတန်ဖို့အားလုံးဒီလောက်ရပြန်တော့ဖိတ်ချပါစီဒီကုချင်းကတော့ဒုက္ခပေးနေတော့မင်္ဂလာပါဗျဆိုင်မင်းယူပါဟုတ်ဘာသုံးဆောင်မလို့
လေးရောက်လာမလားဟုတ်ပြီဟုတ်ကူကမျောနေရဟောစီပြုကြားရငါအခက်နိုင်မှာကျော်ကူကပဲရောက်တာအင်ကဒါနဲ့တော့ဝင်နေတယ်လားဟုတ်တယ်ပါလေဘုံနေဝင်းကိုစိတ်နှောက်ချက်ပြောင်းလို့တခါထိုးပလိုက်ပါတော့အာဘာမှမလုပ်ပါဘူးအင်ကအင်ကစီးပွားရေးတိုးတက်လာလို့ဝင်နေတဲ့တင်များခန့်လာလာလို့ကျွန်တော်တွေးနေတာဒီလိုလဲမဟုတ်ပါဘူးကွာဟိုသူတို့ကောင်းမှလည်းမြတ်သွေးချင်ပေါ့သူတို့တနာတတ်တယ်ကျင်နာတတ်တယ်အဲ့နဲ့ခန့်ထားတာမောင်နိုင်ဝင်းတို့လို့ဖောက်တယ်ပြောတာမရှိဘူးဥစ္စာရက်တိဘူးကမလို့ဘူးမဟုတ်တာအင်ကမဟုတ်ပါဘူးဒါနဲ့မောင်နိုင်ဝင်းကိုပြောအောင်မယ်ဥစ္စာမှာမီနူးသိရှိတယ်ခန့်နေကြရင်မောင်နိုင်ဝင်းကိုပြီးခိုင်းအောင်ကောင်းတယ်အင်ကကျွန်တော်အလုံးစိုင်းမပြတ်မယ်ဟုတ်ဟောတမီးမြတ်သွေးချင်ချင်းမြတ်သွေးချင်ခဏလာပါဦးဒီမှာမောင်နှံဝင်းကိုခဏအခန့်တာပေါ့သူခင်ဗျာအလုပ်တွေမားတဲ့ကြားနေပြောဆယ်လာအပေးရတာမားလို့ရှိရင်လည်းကုမ္ပဏီမှာပဲစားလိုက်ပေါ့ဖေအလုပ်မားရကြဘလို့ဒီစီလာစားနေတရားကုမ္ပဏီပိုင်ရှင်တတိယပြောတော်ဝင်ပြီးသိမ့်မရှိဟဲ့မင်းကဘာကြည့်냐ဒီမှာလုံးမရှိဘူးရဲမှာသွားပြောတခုသွားလို့ရဟမ်ဘာမှသွားလို့မင်းနဲ့ဖေဖေတမစီပြောနေပြင်သွားမယ်လို့ပြောထားတယ်လေသွားပြီဟိုတမီခဏနေဦးလေဒီမှာအဲ့စိဟဲ့တမီLike it. Tommy. Like him. Like him. Like him. Tu lu lai tha lo yan go su la. Tong paw ne mong nai wen. Tong. Ya le, ya ya ya. Mong nai ba sa mai si. Okay. Tino bwa de shao lo.မိသားစုနဲ့ဒီနေ့တစ်ခါမှမနေခဲ့ဘူးမိသားစုရဲ့ဆန္ဒကိုစန့်ကျင်ပြီးကျွန်တော်ဆန္ဒနောက်ပဲကျွန်တော်လိုက်ခဲ့ပြောထိုးနေလေလာမီနှထောင်နားမထောင်ရင်မအောင်မီမမတီးရငယ်လေးတွေကနားထောင်နေရတာပဲဟောဘုတာလောက်ဝေဘွက်သွားရရှိရရေးကြည့်နေတမီးစတဲ့မီနှထောင်မှာပေါ်စတဲ့ပြောပြောသလိုပဲစီဖြိုးနဲ့မြတ်တွေ့ရမှာပြန်တွေ့ရတရားပဲဒီနေ့နေ့မှာတော့စီဖြိုးရဲ့အမေနဲ့မအောင်ချင်းနေပေါ့ရှာတွေ့မှာပါเนาะ
အမမယမင်းဖြူရဲ့တငယ်ချင်းမလားကျွန်တော်အိမ်ကိုလာလေဘူးတည်းလေကျွန်တော်ကသူ့မအောင်ကြဩအေးမင်းဟာဟိုလက်ဝဲထိုးရဲကောင်းလေးမလားဟုတ်ကဲ့ဒါနဲ့ယမင်းဖြူကအခုဘယ်မှနေကြရလဲဟုတ်ဗျာဟိုကျွန်တော်ကလည်းအမဟိုအမနဲ့အများအဆက်အသွယ်ရလားလို့အခုပဲမေးမလို့ဗျာသူငါ့ကိုမဆက်သွယ်ရတော့လာတော်ကြနေပြီသူဘာလို့အဲ့လိုပျောက်သွားလဲဆိုတာကိုငါလည်းစဉ်းစားလို့မရဘူးဖြစ်နေစီပြိုးကအဲ့ဒီအချိန်ကအိမ်မှာမနေတာမလားဟုတ်ပါတယ်ဗျာဒါတွေအားလုံးကကျွန်တော်ရဲ့အပြစ်တွေကြီးပါပဲအခုလည်းကျွန်တော်နောင်တရလို့အမေနဲ့အမကိုလိုက်ရှာနေတာလေသူတို့ကိုတွေ့ရင်သာကျွန်တော်လိုက်ရှာနေရဆိုတာကျွန်တော်ပြောပြပါကြနော်အမဟိုလေညီမစိုင်းလေးစာကတ်လေးပေးလိုက်မယ်နော်ဟိုမယမင်းဖြိုတွေ့လို့ရှိရင်လေဒီစိုင်းလေးစာကတ်ထဲမှာဖုန်းနံပါတ်လေးပါပါတယ်ဖုန်းဆက်ပြီးတော့ညီမတို့အကြောင်းကြားပေးပါနော်မင်းလေစီဖြိုးကမိမတော်ရှာနေပြီလားအမေနဲ့အမရောတည်ပြီးပြီလားပြအဲ့လေလို့မဟုတ်ဘူးဗျ။တူကလေကျွန်တော်ရဲ့အခုလက်ရှိအလုပ်ရှင်ပါ။အော် sorry နော်။ကောင်မလေးကချစ်ဖို့ကောင်းလိုက်တာ။စီပြုံးနဲ့အရန်လိုက်တယ်တိလား။ကဲပါ။မအောင်ခမြုံနော်။သူ့ကိုတွေ့ရတယ်မဆက်သွယ်လိုက်မယ်။ဟုတ်ကဲ့။ဟုတ်ကဲ့။ Come. Wake up.တော်လိုက်တာပြည့်ရပြည့်ရပြည့်ရတကယ်ဟုတ်တယ်အဲ့လားမြန်မာလိုပါလေအဲ့လားဩကျူစုပါတီဟုတ်တယ်ဟုတ်တယ်ကျူစုပါတီအဲ့ခုနောက်သူမျိုးကသူ all the dishes are delicious all the all the dishes dishes are delicious deliciousပြည့်ရတကယ်ပြည့်ရတော်တော်ပါပဲကျူကျူအဲ့လားဗာလေးပဲလေဩall the dishes that ho sa pwae ri a long wa delicious a ya da shi ye de oh a sa tauk ri a long wa a ya da shi ye all the dishes are delicious wait kay ma nge ma ka ka pyo wa ja ya mla pyo ai dai lai pyo ji oh a tan thot bi pyo le ho ma ka kle daw pyo lai ne ne ma pyo daw bu la ka ka pyo so lai pyo ji ကဲဟိုသူများအောင်ပြောနိုင်နေမပြောနိုင်တာမရှက်ဘူးလားညောင်ပြောကြည့်ပြောမကျွန်တော်ဘိုင်းနာအေးဘိုင်းနာလို့လို့ရှိရင်လည်းအိမ်သားလေးတော့တတ်တော့ချိထွက်ကြလိမ့်မယ်သွားဟာတိုင်းလဲ this way အာကြော်ရတော့ဟုတ်တယ်ဟုတ်တယ်သူအတက်မြန်နေလားသူစရာအင်္ဂလိပ်စာအများကြီးလာတဲ့စိုက်ပါမို့လားဘာလို့အင်္ဂလိပ်စာသိလဲပိုပဲတွေ့လားလာတဲ့ဧည့်တွေကဗမာလေးကြီးပဲကောက်ကောက်သွားဧည့်တွေဧည့်ခံလိုက်ဟုတ်အဲ့တော့လာအနာလာပြီညသိချေညသိချေလေကျွန်တော်ကြောင့်အလုပ်တွေရှုံနေပြီနော်စီပြွားလေညသိရစီပြွားဖိနေနေနဲ့အမြန်လုံးရှာတွေ့နေကျင်တော့ဟိုအနည်းဆုံးတော့တုံးချမရှိတဲ့အချိန်မှာညသိစီပြွားတင်နေခြင်းနေနဲ့ကိုရှာပြလို့ရတယ်လေကျွန်တော်ကတော့လေညသိချေကိုကျေးဇူးတင်ပြီးရင်တင်နေရတော့မှာပါပဲဗျာတကယ်လေးကျေးဇူးတင်ပါတယ်နော်ကျွန်တော်တို့ဖုန်းကြောင်းတော့ရှာရင်ကောင်းမှန်းလေစီပြူဟမ်ဟိုညာကတခုလာပြောချင်တော့ပြောလေဟို
စီပြောတကယ်လို့လေညသူခင်နေဆိုလို့ရှင်အဲ့လိုကျေးဇူးတင်နေကျေးဇူးတင်နေဆိုပြီးခဏခဏမပြောပါနဲ့လားဟိုအဲ့လိုကျေးဇူးတင်နေလို့ပြောနေရတာလေဟိုအရန်တသိန်းဆိုင်နေလို့ခံစားရလို့မဟုတ်တာညသူချေကျွန်တော်ကရင်ထဲကနေထက်လေလေကျေးဇူးတင်လို့ကျေးဇူးတင်တယ်ကဲကြည့်မပြောပါနဲ့ဆိုပြီးရောဗျာမပြောတော့မပြောတော့နော်ဒါပေမဲ့ဟိုဒီဆိုင်ကအေးလေးဝယ်တိုက်တာတော့တော့ကျွန်တော်ဝယ်တိုက်ဟာတောင်းပါမရှိအော်အေးဝယ်တိုက်တာဟုတ်ပြီဘာအေးတောက်မှလည်းမမရဘူးလီမွန်ဒီတောက်မှလီမွန်ဒီနော်အဲ့ဒါနှစ်ခွက်လောက်လာနော်ဟုတ်လီမွန်ဒီနှစ်ခွက်เอาลงมาโอ้โหลิมอนตี้อ่ะดิโหนับสายอ่ะปูกองเลยดีสายอ่ะไม่กองเออซินซามิกว่าดิไอ้สายตัวนั้นดิเนาะเนาะอ๋อเออเนี่ยตัดเลยอ่ะโอเคตลอดอ่ะป่ะนะသားရှင်မာဒီနေ့အရေးကြီးပြောစရာရှိလို့ညနေခေါ်လိုက်တာဘာလို့မလို့ပြောလဲဟာနေနဲ့လက်ထက်ချင်တယ်ဟာလက်ထက်ချင်တယ်ဟုတ်လားဒီစကားဘာလို့ပြောရတာမာရင်နဲ့မရှိတဲ့အချိန်ပြောလိုက်တာလေမာနေ့ကိုပိုင်ဆိုင်နေတယ်အဲကြောင့်ငါနဲ့လက်ထက်မဲလို့ပြောတာငါချစ်တဲ့သူလည်းငါလက်ထပ်မှာအေးအဲ့ဒီလူကလည်းငါမဟုတ်တာတော့သိကြတယ်ဘာလို့မမချစ်နိုင်ရတာလဲနေ့တော့ငါလိုပြည့်စုံတဲ့လူတယောက်ကိုဘာလို့နေမလေးချင်နိုင်ရတာလဲလို့အချက်ဆိုတာရှိနေတယ်ဘဝမှာပြည့်ပြည့်စုံနေဆိုတာမရှိဘူးအေးငါငါအချက်ကိုယူချင်တော်မနေပတော်မရမှာမဟုတ်ဘူးအဲ့ဒီအတွက်လည်းမင်းဘဝမှာပြီးပြည့်စုံနေဆိုတာပတော်မရှိလာမှာမဟုတ်ဘူးအရာအတိုင်းကိုလည်းပိုင်ဆိုင်နိုင်စွမ်းရှိတယ်ဆိုပေမဲ့လောကကြီးမှာမရနိုင်တဲ့တစ်ခုလူတော့အရာငါအချစ်ပဲငါမြို့တော်တော်တီးခံပြီးရတာတော်တော်လည်းနားလည်ပြီးသားအေးငါတီးမခံနိုင်တဲ့နေ့ကြီးမင်းလည်းတရားမှစိတ်ချမ်းသာအောင်မထင်နဲ့အခုရောငါပုံစံအရင်စိတ်ချမ်းသာနေရပုံပေါက်လို့လားဟင
ခေါ့မြတ်သူဆိုင်အောင်မြောက်ခင်ဒီဖျားမှာနေခဲ့ရလားဟုတ်တယ်မီယူဖလာကိုယ်ဝယ်ခဲ့တဲ့ဘုံကြီးကြောင့်အမေနဲ့အမဒီလိုကျင်းတည်လာမှာပဲเอ้ยอ่ะเอาจอกไม่มาซะแล้วเนี่ยเอาลงบ่อไล่ว่ะมันล้อบ่าเนี่ยว่ะเสียอี้อ่ะมารู้อ่อไล่ว่ะกูประมาณนั้นดีกว่าบ่าสัตว์ดุ๊กมะเลยดิมารู้ส่องจิไม่มาล้อเนี่ยเช่นเพียะตะคาสีผู่ดองยောက်ลากูเช่นมาเพียะตะคาลิ้นโหจี้อ่ะดาအရင်စီဖြိုးလိုမျိုးမဆိုးတော့ပါဘူးเนาะမဆိုးတော့ပါဘူးခင်ဗျာမဆိုးတော့ပါဘူးကြည်啊စီဖြိုးတော်တော်ဆိုးခဲ့တယ်တူတယ်ဆရာတော်ဘုရားတော်မှမှတ်မိနေဆိုတော့ဟုတ်တယ်ဒီမှာအကြာကြီးနေပါလားလေဒီကအပြန်ကြတော့မှအမင်းနဲ့အမတ်ကိုမတွေ့ရတော့ဟိုအဲ့ဒါကြောင့်မလို့အမင်းနဲ့အမတ်များဒီကိုလာသေးလားလို့လာပြီးတော့စုံစမ်းလာပါခင်ဗျာဟုတ်မို့လဲသူတို့အတွက်စိတ်ပူနေတာကွယ်သူတို့ပြောက်သွားတာလက်အတော်တော်တောင်ကြာပြီကွယ်ဘယ်သူ့ကိုမကောင်းချင်မပေးခဲ့တဲ့တပည့်တွေမိုက်ပစ်တယ်ပါခင်ဗျာကိုကိုကိုလည်းအပြစ်တင်မနေစမ်းပါနဲ့ကွယ်လူဆိုတာမွေးဖွားလာပြီးကြတဲ့ကကိုလုတ်ခဲ့တဲ့အပြစ်ကျွေးတွေကိုပြန်ဆက်ကြတာပဲကံကုန်ပြီးပြန်ဆက်ပြီးတဲ့ဒီနေ့အရာအားလုံးဟာအရင်တိုင်းပြန်ဖြစ်သွားမှာပါကွယ်ကျမဖေ။အမ။အဲဆိုတပည့်တော်တို့ခွင့်ပြုပါအောင်ခင်ဗျာ။အမေနဲ့အမကိုလည်းဆက်ပြီးရှာအောင်မှာမလို့ပါခင်ဗျာ။အော်ဒီလောက်လည်းစိတ်ပူနေမှာနဲ့ကွယ်။ခြေဆက်ကုန်ပြီဆိုရင်တော့တကားလေးမြေရှိုးမှုပြန်ရှာတော့မတွေ့နိုင်ဘူးကွယ်။အခြေဆက်မကုန်သေးဘူးဆိုရင်တော့ဘလို့အရန်တားမျိုးပဲတားစီတားစီတကားလေးပြန်တွေ့နိုင်မှာပါကွယ်။ဒီမှာဒီမှာဒီကွယ်အကြောင်းစုံတဲ့လောကကြီးမှာအကောင်းနေမကုန်သေးရင်တော့ပြန်လည်ဆုံတွေ့ကြပါပါကွယ်ကဲကဲတော့ကြာပါဗျာไอ้คุณน่ะไอ้ทุเรียนไอ้มันตุ๊ดๆกินข้าวจริงๆเนี่ยอะไรกาวเอ๊ะใส่มาลงมาเลยตะคาตุ๊ดตะคูแล้วตะคาตุ๊ดฮะล่ะฉันก็ตื่นมาเต็มแล้วฮะอ๋อสมญาตุ๊ดก็รู้แล้วมั้ยเจ๊บ่
မှမကြောက်နေတာနော်ဒီကောင်လေးလိုက်မလာနိုင်တော့ပါဘူးအရန်လန့်သွားပြီလားဟမ်ကြားပါရဲ့ညာတွေကစီဖြိုးစိတ်ပူနေတာမမဘာဖြစ်လာလဲစီဖြိုးစီဖြိုးနဲ့ဒရိုးနဲ့ကအစိုးရရတိနေလားဟင်ဟိုရန်ညွန့်ရန်သာတို့ခုခုရှိလို့များအခုလိုလိုက်လုံနေလားမသိဘူးနော်လောင်းစားဝိုင်းရတာကောင်းလေလားမသိဘူး။တေချာတော့မှမမီ။လောင်းစားဝိုင်းရကိစ္စကိုမကျေနပ်လို့အဲ့လိုပဲထင်တယ်။ဟိုအဲ့ဒါဆိုရင်တော့ရဲကိုအကြောင်းကြားထားရင်ကောင်းမှထင်တယ်နော်။ဟုတ်တယ်။ဟုတ်တယ်။ညာသွေးလည်းအဲ့လိုပဲထင်တယ်။ဘုံမစိုးနေတော့ကြားလား။အဲ့ဒါကိုပြောကြမယ်။လူတွေစုအောင်စုံနဲ့ဘာလုပ်နေကြလဲလုံးစရာလုံးမရှိကြဘူးလားဟမ်ဘယ်မှာလဲစီဖြိုးစီဖြိုးတော့ကျွန်တော်လိုက်ခဲ့ပါဆရာဟိုဘယ်ရလာလဲကော်မလေးလဲတော့မသိဘူးဆရာကားပေါ့ခုတည်းကကျွန်တော်တို့သူ့ကားတော့နောက်ခံလိုက်ခဲ့ပါโอ้รูปเนี่ยพุงจองจองพอป่ะสิถ้าอย่ามาพี่ล่ะถ้าอย่ามาพี่ล่ะสิพี่ขอเนี่ยขึ้นตัวสิไปกับมาเลยเนี่ยป่ะไม่รู้จองเลยไม่ติดสิเออสิพี่น่ะก็สัดไล่จ้ะไอ้ตู้ตัวเองง้าออกเปียวแล้วน่ะก็มาว่าผีชินอ่ะဟုတ်ပါဆရာဆေးချပါဆီရွေးဆမအငင်းနေပါနဲ့အားလုံးအဆင်ပြေသွားမှာပါနော်ဟိုဘယ်အင်ဟာဟိုဘယ်အင်ဟာကောင်းမလေးရငိုနေတယ်ဟိုဘယ်အင်ကောင်းမလေးရငိုနေတယ်အမေတယောက်အနေနဲ့ပြောရမယ်ဆိုရင်တမီးကိုအာကာမင်းနဲ့ပဲသဘောတူတယ်။တမီးလည်းစဉ်းစားချင်းချင်းနိုင်တဲ့အရွယ်ရောက်နေတယ်။ဟဲ့။ဒီသူ့ကိုပေါ်လို့ပြရအောင်။အတန်နဲ့ကြဲပြီလေ။ဒီနာကြောင့်ကောင်းကောင်းသိတယ်။